ငါဝန်ထမ်းများဒီနေရာတော့သူဒီနိုင်ငံတော်ရဲ့ဟလာပြည့်တဲ့လာဇာဇရိတ်စားပြီးရင်နိုင်ငံတာဝန်တွေကိုထမ်းဆောင်တယ်တော့တကယ်ဆိုရင်တော့အားတော်မှအားလက်ကြဘူးပေါ့တိုးတော်လဲဟိုကျွန်တော်တို့ခုနတို့ဆိုသောအရာတန်းပုတန်ကဒီကတော်တော်အတော်ဒီဟာပေါ့လေဒီကျွန်တော်တို့သတင်းတောက်ကြီးပြောသလိုကော်ပိုရိတ်မှာလုပ်နေသလားဆိုတာကျွန်တော်တို့မသိဘူးအဲ့တော့နိုင်ငံဝန်ထမ်းတယောက်ဒီနိုင်ငံတော်ကပြည့်တဲ့လုပ်ငန်းတာဝန်တွေမင်းပြည်ဝန်ကြီးဌာနအပြင်နိုင်ငံတော်အစိုးရတက်ဆိုင်ရာဝန်ကြီးဌာနတွေပြည့်တာဝန်ကိုသူကကြေပြွန်းပဲမကြေပြွန်းတော့သူအရေးယူမှာပဲအဲ့ဒီပါနိုင်ငံဝန်ထမ်းလုပ်ပြီးတော့မှအခြားကော်ပိုရိတ်မှာသွားလုပ်နေတာဒီကခင်ဗျားပြောသလိုအဲ့ဒါတိုင်းနဲ့ပတ်သက်ပြီးအစုလေးဆရာရှုပ်ထွေးနေသူကဝန်ထမ်းထွက်အဓိကဒီနိုင်ငံဝန်ထမ်းပဲနိုင်ငံဝန်ထမ်းဒီနိုင်ငံတော်ဆိုအပေါ်မှာတစ္ဆာရှိရမယ်အဲ့ဒါပြီးရင်နိုင်ငံတော်ကတတ်မှတ်ထားတဲ့ဥပဒေစည်းမျဉ်းစည်းမျဉ်းတွေလိုက်နာမယ်တတ်မှတ်တဲ့ဟလာယုံတွင်စည်းကမ်းယုံပြစည်းကမ်းဒါတွေကိုနိုင်ငံဝန်ထမ်းဥပဒေကြီးလိုက်နာစောင့်ဖို့ကျွန်တော်ညွှန်ကြားထားပြီးဖြစ်ပါတယ်